ရန်ကုန်မြို့ကလိင်တူချစ်သူတွေအတွက်ရည်ရွယ်ပြီး LGBT နိုင်လူနာမည်ပေးထားတဲ့ပြောပွဲရှင်ပွဲတစ်ခုကိုမလ၂ရက်နေ့ကမြန်မာပလာဇာမှာရှိတဲ့ Harrod Cafe မှာကျင်းပပြုလုပ်ခဲ့ပါတယ်ဒီပြောပွဲရှင်ပွဲမှာ LGBT နဲ့သက်ဆိုင်တဲ့တချင်းတီဆိုဖျော်ပြမှုတွေ DJ အစီအစဉ်တွေလည်းပါဝင်ခဲ့ပါတယ်။လိမ်မခွဲကြပဲအားလုံးကိုဒန်းတူဝန်ဆောင်မှုပေးမယ်ဆိုတဲ့ဆောင်ပုံနဲ့ဒီပွဲကိုကျင်းပတာပါလို့ဆိုလာသူကတော့မှတ်ခိုင်ငိမ့်မှုပါ။အမားတို့ Harrod ရဲ့ပေါ့နော် motto ရဲ့အမားတို့က love or serve or ဆိုမားတို့ရဲ့လူတွေ discriminate မလုပ်ပါဘူး။ဒါဆိုတော့အမားတို့ကအကုန်လုံးတပြေးညီနဲ့မအားတို့ self love ချင်တယ် self love ချင်တဲ့အတွက်ကြောင့်မလို့မအားတို့စဉ်းစားလိုက်တဲ့အခါမှာတခြား community နဲ့ပတ်သက်ပြီးတော့မအားတို့ဒီမြန်မာနိုင်ငံမှာရန်ကုန်မှာပို့ပြီးတော့ပေါ့နော်ရနိုင်တာဘာရှိလဲဆိုတော့မအားတို့ LGBT themes လေးပေါ့နော်မအားတို့လည်း Harrod ကမှ together ပေါ့နော်မအားတို့အကုန်လုံးပျော်စေချင်တယ်ပျော်စေတဲ့အတွက်မအားတို့ idea ရမှာဒီ idea လေးကိုမအားတို့ account ထဲပို့လိုက်တာပါ customer တွေကိုကြောသားရင်သားမခွဲခြားပဲပေါ့နော်အကုန်လုံးကိုဒန်းတူတပြေးညီ service ပေးရဲဆက်ဆံနေဆိုတော့မအားတို့ကမူတည်ပြောချင်တာပါ blog အိမ်မှာပေါ့နော်ဖခင်ကတော့life ကိုတခုပဲပေးထားတခုလည်းပြည့်တယ်ကြာမလို့ကိုယ့်ရဲ့ယက်တီချက်ပေါ်မှာကိုယ့်ပဇာကိုယက်တီလို့ရတယ်အမပြောချင်တာပေါ့လူတိုင်းဒီသူပဇာသူ gay မှ lesbian မှ bisexual မှ transgender မှမဟုတ်ပါဘူးအဓိကတော့စိတ်ဓာတ်ကအဓိကပါမောင်လေးအားကြောင့်မလို့အမတို့ကအကုန်လုံးကိုလည်းတပြင်းညီ self love မယ် Harrod မှာပြီးတော့အမမှဆိုလည်းအမတို့ရဲ့ gay တငယ်ချင်းတွေအများကြီးရှိရယ်ပြီးတော့အမတို့ရဲ့ Harrod ကိုယ်တိုင်ကကိုဒီ LGBT themes တွေအမတို့မှာ Harrod t-shirt ကိုမှာ rainbow flag နဲ့ဟာရလဲရှိရယ်ပြီးတော့အမတို့ Harrod ဆိုလူတိုင်းသိကြတာဖြစ်နေပေါ့နော်ဟာရော့မှာဖင်နေရတာနိုင်ငံတကာမှာရှိရဲ့ဖင်နေဆိုလဲအမတို့ဟာရော့ကဒီ rainbow flag လေးနေပေါ့နော်အဲ့လိုထုတ်ထားတဲ့ဖင်နေလဲအမတို့အများကြီးရှိပါတယ်လိင်လူချစ်သူ LGBT တွေကိုရှေးဟိုးဆွဲဆန်တဲ့လူကြီးတွေကလက်မခံသေးပေမဲ့ဒီဘက်ခေတ်လူငယ်တွေကတော့နားလည်ပေးလာတယ်လို့လိင်လူချစ်သူတူဖြစ်တဲ့မိုးကပြောပါတယ်ဒီဝန်လူကြီးတဲ့ရှေးဟိုးဆွဲရှိရဲအရင်လူကြီးတွေပဲဒီဟာကိုစန့်ကျင်ကြများအခုခေတ်ကလေးပိုင်းနေရာလဲဒါတွေတိလာပြီဒီနေပညာလဲကုသလာပြီဆိုတော့ဒါတွေနားလဲပေးလာပါတယ်အခုခေတ်ကလေးအများတော့ပိုင်းပေါ့အရင်ကလူကြီးတွေတော့ကြောက်လို့ပေါ့ဒါနဲ့နောက်ထပ် LGBT ပုံစံနေပုံစံကွဲတွေအများကြီးဆိုတာရှိရဲ့လေအဲ့လိုမျိုး LGBT ပုံစံကွဲတွေကိုလည်းပြိုင်ပြီးတော့အဲ့လိုမျိုးရှိခဲ့ခြင်းနဲ့ထပ်ပြီးတော့ဒီမှာလဲသူသက်စေခြင်းတခြားနိုင်ငံတွေလူလဲသူသက်စေခြင်းနဲ့ဒီလူတွေဆိုတာလဲမျိုးနဲ့တမျိုးဒီသူဟာလဲသူခွဲခြားထူးခြားနေတဲ့လူတွေဆိုတာကိုလဲအားလုံးသိစေခြင်းပါပဲ